Minglaba kamyaa, dine jinaro DBB studio yago peko tadu garo uwe chu pipare. Uwe chu wa sulu shi yin, yangon tai shui longan shimyaa ting ye, pian chai mu pipare. Tune shui ziri sanjin ting, min ten ni de, a chong yin ni. Na pido jinaro pan longan ni ne, pan ching wei piata nari ne, da shi pipo ni de, shui ri su wei ni jare chi ni de. Mimian toma pipare kamyaa. Okay, Minglaba kamyaa. Minglaba kamyaa. Okay, kamyaa. Di shuziri teta ada sanjin teng mien teng ni apa ni? Okay. Sudah bahaja di lumiu mien teng ni ada suai jau. Jauh jauh perlu yang lama tinggal. Di ka jau ni ada alung di dah ada time bu no. Kebah shuziri telu, nyama shuziri te ada bu. Ada kebah shuziri kena jau ni ka teta suai melu, nyama shuziri amira mete bu. Cara jau ini sih de. Perlu cingam jua cara. Kebah shuziri ada de, nyama shuziri ada di ma, siku ada ma. Welu a yang luwa cina kama, siapa dua ma, yang luwa miare, welu a nere, adi dua kenyamu ma, kebah suci tapi me, nyamah suci a cadat, aduh kebah suci a cabiru, nyamah suci balu tele suin le, thongzan time mano, kebah suci a cabiru me, nyamah suci a siapa dua ma, welu miare yang ne lu nere lebe, aduh pihat de, tapi ye si cungai de kama, kebah suci tayeno, dua nyamah suci a lo light tele tele tasi. Okay, bagaimana? Di lumiu sanjing tin minta tak, bukan? Minta tu, guh dasi solusi, dijata, kosu dijata, sana day ni si tahu macam mana, macam ni deh. Di lumiu sanjing tin minta lah, aci ni mali, oh, sui yangwei aci ni dia kau, belum si dia kau. Jono ru sui zita ye no, jono ru yangwei ya, di sui zain ni wo, jono ru di lesi, jono ru ading yau ma, wo yangwei wo, lesi jono ru dunia nuai ni deh. Berani lengan ni wo, suci dia no, jono ru ayam wo ya, cara ru piala ru ya, tapi ru piala ru ya le tu, jono ru ayam wo ya, alam wo, suci cara ni, bobi ru luar ya, wajar le, suci dia ni luar ya, pihon yang jah, air dua jono ru wa, di lesi suci lengan si ni, miazu wa, bahu cai le me, jono ru wa, suci cara wo, bo cai le, suci dia tau, macai wo, aro tapi ru le, jono nak tak piala me, suci cara ni, jono ru ubah ma piala ya, ku Sedih je soalnya, jono ruah, tercakap sedih soalnya, tapi tahu, oh tercakap tahu tinggi ya, tapi tahu tinggi terhongnya, ini ama tercakap tahu ngajin pihaknya, tercakap ama tinggi ngajin, tapi tahu tinggi ngaya, aduh tinggi terhong mah jono ruah, tapi tak kainnya, jono ruah tinggi ngaya tu, tapi tak kainnya, aduh jono ruah di sui loga dari ya ro, sui di terhane sah, jono ruah sui di cara ubu cai, okay bagaimana, jadi Agulu suci tenir dekaya pon, nasib dua ribu, dua dari itu nasib miji macamnya. Nasib dua suci tenir dekaya ka, oh berduri, joshi mana, berduri nenam. Eh, cak cakuo jono biar mesuhin. Lautalo suci tenir hasu, bika deh jono seni ni ya, kebah suci ya, thong ayah nasi. Nyama suci ya, seni tu ingat tau, nathong ne put. Eh, nyani be ma, kebah suci ma biar no, thong ayah nasi be. Aima sena day ni, jono caw tau ni ngaya ni payu. Aita ni nani ma kebah suci ya, tau ngaya ni nasi ngalau ma, jono ru nyamah suci ya, sena day ngah tau ni lirau ngaya ni payu. Nyari be ma tau ngaya nasi ni nacem ma, nyamah suci ya, sena day caw tau ni ngaya ni payu. Aro di ni jono ru sa payu naga. Sena day, kena tau ne, si tau ne sahun. Kebah jadi ada tau ngaya ne, tungzen ne, ne jalan mana, no? Okay. Alau di pun ne, alau pun biro jono kebah jadi jabiro, hubeh seni ni lama, ni mah jadi ya jadu aman ni ama. Kena bahpi lu telal esu lo, jono lu di kebah jadi jabiro, bahpi lu jaman ni mah, balu biang telal esu ni, di bani kaisa bolal. Di banching we itu, jenol siwa itu ngaji ni ane pihon biro, aduori pihon me, pihon saya me, banyak tu, seni, air mana jadi ni telah biro, air tani ane lauga sah biro, wejar apa no, wele engan ni wele, aku bodoh ni wele, wele wele ni alu zia aku tu, macam apa ni, aku seni tu ini, jenol si tahun lalu ni, ni telah, okay ba, alu bo, jenol muzi ni lalu ni aku tu yang, tu tadi. Nampak tu malam tu pihon jiri kacau ni. Tengok awak mian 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 lah. Kau tu ni udah tanglung nong nong mian. Tengok ni lah mesti. Tengok lah. Gua
ဒီတက်လဲပိုတက်အောင်မယ်လို့ခံမှန်းနေကြတယ်ရှိတယ်ခင်ဗျအဲ့တော့ဆက်ပြီးတော့တက်နိုင်သေးလားအခုဈေးတန်းတစ်ခုကတော့သူကတက်ပြီဆိုရင်လူတွေကတော့အကုန်လုံးမိုးပေါ်ပြီးမြင်လာတယ်ကြာရင်လည်းသူတို့ကအောက်ဆုံးထိမြင်လာတယ်ကျွန်တော်တို့ဒီရထားဘူးကကြာကြာတွေ့ရင်တော့တက်ပြီးရင်လည်းဈေးကပြန်ကျမှာပဲအဲ့တော့ကြာပြီးရင်လည်းပြန်တက်မှာပဲ အဲ့တော့ကျွန်တော်တို့ကဒီဈေးတန်းကိုဈေးတန်းတွေကကျွန်တော်အခုဆိုရင်ဒီပြင်းလောကသားတွေကြည့်မယ်ဆိုကားတွေဆိုလည်းတက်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 အမြင့်ဆုံးတစ်ခုရောက်သွားရင်ပြန်ကျသွားတာအဲ့တော့အင်ချာမီဆိုလည်းတက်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 သူအတိုင်းအတာတစ်ခုရရင်ကျသွားတာအဲ့တော့လက်ရှိကျွန်တော်တို့ရွှေဈေးရလည်းပဲကျွန်တော်ရဲ့အတွေ့အကြုံကပြောမယ်ဆိုရင်တော့အမြင့်တန်းတန်းကိုရောက်နေပြီเนาะအခုကစတက်တက်ဈေးတွေမဟုတ
เยชีมาတော့ဒီဈေးอ่ะတိတ်မြင့်သွားပြီပြန်ကြမယ်အလားလာရှိတယ်တစ်ဖက်ကဒီဘန်ကရက်တွေကလည်းကျွန်တော်တို့ဗမာပြည်မှာဖြစ်ခဲ့ဘူးတယ်ဟိုအကြာကြီးတော့ဒီလိုမလာဘူးဟိုတရက်တန်ဒီနှစ်ရက်တန်ဒီသုံးလေးငါးရက်တော့ဒီလိုလေးပေါ့လူလေးရက်ဒီတော့ကလေးတွေရှိနေပြီတော့နောက်ပိုင်းမှာတော့တဖြည်းဖြည်းနဲ့တကညိမ့်သွားမယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ပါဘူကတော့ဒါရွှေဈေးတက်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 
ဒီဦးအေးချိုတို့ရဲ့ဒီရွှေလုံငန်းရှင်ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းအနေနဲ့ရောရွှေစည်းတည်ငြိမ်ဖို့ပေါ့နော်ရွှေစည်းဒီတည်ငြိမ်ဖြစ်ဖို့အတွက်ကိုဟိုဘာတွေဆောင်ရွက်လုပ်ကြနေတာရှိပါတယ်ခင်ဗျာကျွန်တော်တို့ဒီလိုရွှေစည်းစပြီးတော့အခုဈေးတွေမဟုတ်ဘူးပေါ့နော်စတက်တဲ့ရကျွန်တော်တို့ဝါလောက်တဲ့ရဒီဟိုဆက်နေသိန်းကျော်လောက်တဲ့ရကျွန်တော်တို့အသင်းမှာဈေးဝယ်တွေခ
သိမ့်ဖို့ဟိုအခိုက်တန်လေးမှာအားလုံးနဲ့ဟိုတကယ်လို့ဝယ်ကျင်ရင်လည်းလူသူဝယ်လူသူရောက်ဟလာအများကြီးမလုကြနဲ့ထိန်းသိမ့်သိမ့်လုဖို့ဒါမှကိုယ်အသိဉာဏ်ရေချီတည်မြတ်မယ်တည်တတ်မယ်ကိုယ်လှုပ်ရှားလို့ရမယ်အဲ့တော့အတိုင်းအတာလေးတစ်ခုမှာအရန်ကြီးအဝယ်ရောက်မလုကြပါနဲ့ကိုယ်နိုင်တဲ့လောက်ဝယ်ပါကိုယ်နိုင်တဲ့လောက်ရောက်ပါဆိုပြီးကျွန်တော်တို့အတင်းသူတင်သားတွေကျွန်တော်တို့တတိပေးထားပါတယ်ဟုတ်ကဲ့ဒီရွှေစည်းတွေကိုကျွန်တော်ပြန်ကြည့်တဲ့အခါကျတော့လေပိုးတော့ဆိုလို့ရှိရင်က8သိန်းတို့ဟလာအဲ့ရတက်လာတဲ့10သိန်းကြီးတက်ရင်ပဲအရန်ဘယ်လိုကောင်းမလဲမြင့်နေပြီမြင့်နေပြီလို့ထင်တယ်အဲ့လိုမျိုးပေါ့နှစ်စင်နှစ်စင်နှစ်စင်ဟာလေအဲ့လိုမြင့်တက်တက်လာဘယ်လိုအခြေအနေရှိတယ်ရွှေစည်းကရွှေသေးရကျွန်တော်တို့ပြောရမယ်ဆိုအခုကဒီကျွန်တော်တို့နှစ်စင်နှစ်တိုင်းကျွန်တော်တို့ဒီဘာလေးပါဆိုတာရှိတာပေါ့အဲ့ဘာလေးပါနောက်ပိုင်းပေါ့နော်နောက်ပိုင်းဆိုရင်ရွှေသေးရထုံးတန်တန်ကျသွားအောင်အဲ့တော့ဘာလို့ကျလဲဆိုခုပဲကျွန်တော်တို့9လပိုင်း10လပိုင်းနာ30 31 32ပေါ့နော်အဲ့လားတွေမှာ तू ကပွင့်လင်းရာသီဖြစ်သွားပြီဆိုရင်ကျွန်တော်ဒီရွှေတွေလည်းပဲပြည်တွင်းရွှေလည်းပြန်ထွက်ပြီအဲ့တော့ကျွန်တော်တို့အဲ့ဒီကိုပြန်ထွက်တယ်နောက်ဘက်မှာဆိုရင်ကျွန်တော်တို့ဟို17လကုန်12လပိုင်းဆိုရင်ကျွန်တော်တို့ခရစ်စမတ်တို့နယူယာတို့တွေ့ရှိတာအဲ့ဒီနေရာတွေချင်းပိတ်ရက်တွေများရင်လည်းအယောင်းဝယ်အေးပါတယ်နောက်တစ်ချက်ကျွန်တော်နိုင်ငံခြားမှာလည်းအဲ့12လပိုင်းဆိုသူက budget တွေပိတ်တော့သူတရလောက်အလုပ်မလုပ်ကြဘူးအဲ့အချိန်နားတယ်ဆိုတော့ဟိုမှာလည်းအယောင်းဝယ်ပြီးတော့ရွှေသေးရကမ္ဘာရွှေသေးတယ်အဲ့အချိန်မှာအေးတယ်အေးအဲ့ဒါတွေပြီးပြီးတော့ကျွန်တော်ဘယ်ချိန်တွေပြန်တက်လိုက်လဲဆိုတော့ကျွန်တော်တို့အခုကျွန်တော်မိုးတွင်းပေါ့နော်တကြံနားနီးတာနဲ့စပြီးတော့ကျွန်တော်တို့ဗမာပြည်ကရွှေနဲ့နဲ့စပြီးတော့ဝယ်လာပြီရွှေကိုဖြောက်တော့ဖြောက်တော့ဘာလို့ဝယ်လာလဲဆိုကျွန်တော်တကြံနားနီးရင်လည်းခྱི་သွားကြမယ်ဟဲ့လားနိုင်ငံခြားသွားကြမယ်တချို့လည်းဖျားဖူးသွားမယ်အဲ့တော့ကျွန်တော်တို့ဒီရှိတဲ့ငွေကြေးလေးတွေအိမ်မှာမထားကြဘူးရှိတာလေးတွေရွှေဝယ်ထားမယ်လုံခြုံမှုရှိတယ်ကြေးလေးလေးရှိမယ်တချို့လည်းဘန်အားကုန်တယ်လို့ဘန်ထည့်မှာပေါ့အဲ့တော့အဲ့ဒီချင်းအားစပြီးတော့တက်တာဟာကျွန်တော်ကနေရတေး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 နဲ့ကျွန်တော်၄လပိုင်း၅လပိုင်းကြောင်းဖွင့်နေဇွန်လကြော်တာနဲ့ကြောင်းဖွင့်ရမှာတစ်ချက်ကလေးညိန်သွားတယ်ပေါ့နော်ကြောင်းရတဲ့ကာလာလေးညိန်ပြီးတော့အဲ့ရပြီးစတက်တာဟာကျွန်တော်တို့ခုအချိန်ဒီပဲပြောရမှာပေါ့ပြန်ကြည့်ရင်လည်းအဲ့ရက်တည်းအစားဘာမှမရှိသေးဘူးကျွန်တော်တို့အဲ့ရက်တည်းမှာကြည့်မယ်ဆိုကျွန်တော်တို့ကြကြိုင်မတိုင်ခင်ကကျွန်တော်တို့ဘယ်လောက်ရှိမလဲ10သိန်းအောက်မှာပဲရှိအောင်မှာတည်းအခုတက်လာတာကကျွန်တော်တို့အများကြီးဖြစ်သွားပြီအဲ့တက်တဲ့လာနဲ့ကြားတယ်လားအဲ့လာတွေကတော့တော်တော်များများကျွန်တော်တို့မှန်တဲ့လာတွေပေါ့ဟုတ်ကဲ့ပါခင်ဗျာဟိုဒီနေရာမှာကျွန်တော်ဟိုမင်းကျင်နာလေးတစ်ခုပေါ်လာလို့လေဟိုမြမရွှေကဟို export ပေါ့နော်အင်္ဂညာကိုပို့တာမျိုးတွေပေါ့ရှိလားဥမာဖြင့်ရှိတယ်ဆိုရင်လည်းဟိုဘယ်နိုင်ငံတွေကိုပို့လဲအဲ့လိုနိုင်ငံခြားကိုပို့တာနဲ့အခုရွှေဈေးတက်တာနဲ့
ဆိုင်မလားဘောနော်အခုလက်ရှိတော့ကျွန်တော်တို့အသင်းရနေပြီးတော့အဲ့လိုပေါ့ဥက္ကရနေပြီးတော့သူတို့အဲ့ကိုနိုင်ငံသားကိုရွှေပို့ဖို့ဟိုကနေသွင်းဖို့အဲ့ဒါကိုတော့ကြိုးစားနေတယ်ဒီနေ့ထိတော့ကျွန်တော်တို့ဟိုမလုပ်ဖြစ်သေးဘူးပေါ့ဘာဖြစ်လို့လဲဆိုဒီလိုလုံးမယ်ဆိုရင်ကျွန်တော်အခွန်အားအဓိကပဲကာဆန်အခွန်ဆောင်ဖို့ကကျွန်တော်တို့ဟိုအခွန်နဲ့သွားပြီးတော့တွက်လိုက်ရင်ကျွန်တော်တို့တ
အဲ့တော့ကာဆန်ဂျူရီတွေနဲ့ချပေးရမယ်အခုနေချပေးရမယ်အဲ့မှာကျွန်တော်တို့ပို့လို့သွင်းလို့ရမှာပေါ့နော်အဲ့အနေထားတော့အပို့တော့မရှိဘူးအခုကျွန်တော်တို့လက်ဝဲရနာလေးတော့တချို့ပို့လို့ရတယ်ဒီအတုံးခဲတွေတော့အများကြီးတော့အခုချိန်နေကျွန်တော်သိသောက်တော့မရှိသေးဘူးလို့ထင်အတွင်းနာတွေရောဟိုနိုင်ငံသားအတွင်းနာတွေအတွင်းနာတွေတော့ကျွန်တော်သိသလောက်တရားဝင်အတွင်းနာတွေတော့မတွေ့မိသေးဘူးပေါ့နော်ကျန်တာတော့ကျွန်တော်
ဟိုဒီကျွန်တော်ဘာပြောချင်လဲช่วยกงเนี่ยဆိုတာအခုကျွန်တော်ဆိုတာပြောနေကကျွန်တော်တို့ကလူတွေအမြင်မှာတော့ဟိုဒီရွှေဈေးတက်တယ်ဆိုတာကျွန်တော်ရွှေกงတွေကိုသိပ်ပြီးတော့အာဒီရွှေกงတွေထောနေပြီးအာဒါအမြတ်နေပြီးလို့တချို့ကထင်ကြတယ်တကယ်တကယ်ကြတော့သူတို့ထင်သလားမဟုတ်ဘူးစောစောကျွန်တော်ပြောနေကကျွန်တော်ကရွှေဈေးကြတာကြိုက်တယ်တက်တာမကြိုက်ဘူးဒါအမှန်ပဲ ခုမှအရင်တော့က3000တောင်ရှိတယ်ရွှေတပိဒါဝယ်လို့ရတယ်အခု3000တောင်ရှိရင်ရွှေတပိဒါဝယ်လို့မရတော့အရင်တော့က30သိန်းသိန်းမှာတပိဒါကို3000တောင်ရှိရွှေတပိဒါဝယ်လို့ရတယ်အခုဆက်နှစ်သိန်းနဲ့800တောင်ကို3000တောင်ရွှေတပိဒါဝယ်လို့မရအဲ့ဒါဘာလဲဆိုတော့ကျွန်တော်ရှုံးတာရွှေတပိဒါကနေ90သားပဲဖြစ်သွားကျွန်တော်ရှုံးတာဒါမသိတယ်လို့ဟာဒီကောင်တွေထောပြီလို့ထင်ဒါပေမဲ့ရွှေချိန်နဲ့ဟိုရတယ်ငွေရတော့ပွားသ
ဒီရေကိုတိုင်းရှုလုံခန်းရှင်များတင်းပြန်ကြရမှုအနေနဲ့ပေါ့နော်နောက်ဆုံးဟိုပါပြောချင်တာရှိအောင်မယ်ခင်ဗျာကျွန်တော်တို့ကတော့ဒီနေ့ဒီလေအခုလက်ရှိထိန်းသိမ်းသိမ်းနဲ့ကျွန်တော်တို့အသင်းသူတင်းသားတွေကိုလည်းပြောနေတယ်ဟိုအားလုံးကျွန်တော်တို့အရန်အပြင်ကရောင်းနေလူများရင်ရောင်းပြီဝယ်တဲ့လူရှိရင်နဲ့ထိန်းသိမ်းသိမ်းနဲ့နော်အဲဈေးလေးကိုနည်းနည်းလိုတလောက်ပဲဝယ်ပါလိုတလောက်ပဲရောင်းပါ เนาะอ่ะซื้อบาปุเลยสรุปเวเรลูมะวายเต็ดตัวมาสรุปย้อมเนี่ยลูมะวายเนาะจังหวะจ่ายเดซื้อน้องโตเนียนเอาลงเนี่ยด้วยซื้อจ่าตัวมาโปจ่ายตาบ่เออเปิมมาออเดอร์ชื่อเนี่ยก็ไม่เลยเปียวเนี่ยแล้วนอกมาส่งเวบ้าบาญ่าบ่เนาะอ่ะမျိုးนี้เนี่ยทิ้งๆๆเนี่ยอะเต็มมาတော့ကျွန်တော်တို့ก็หลุดท่าครับโอเคครับอ๋อเจตุเมียติมาอ่ะเจตุติมา